မြန်မာနိုင်ငံအရှေ့မြောက်ပိုင်းတရုတ်မြန်မာနယ်စပ်ကူးကန်တဲ့ဝဒေသကတရုတ်ရာဇဝတ်ဂိုင်းတွေကိုနှိမ်နှင်းပေးဖို့ရှမ်းလူအခွင့်အရေးမှန်တိုင်းအဖွဲ့ကအော်တိုဘာလ18ရက်မနေ့ကအစိုးရခန်းစာထုတ်ပြန်ပြီးတိုက်တွန်းလိုက်ပါတယ်2021စစ်တပ်အာဏာသိမ်းခြင်းကစလို့ရှမ်းပြည်နယ်မြောက်ပိုင်းမှာတရုတ်ရာဇဝတ်ဂိုင်းတွေရဲ့လူကုန်ကူးမှုကျွန့်ပြူးမှုပြင်းထန်နှိပ်စက်မှုတွေပိုများလာတာကြောင့်တနိုင်ငံလုံးကလူငယ်တွေပြစ်မှတ်ထားခံနေရတယ်လို့လည်းအစိုးရခန်းစာကဖော်ပြပါတယ်။အဲ့ဒီငွေလိမ်ကိုင်းတွေကိုစစ်ကောင်စီကိုကန့်တဲ့ဝဒေတာအာဏာပိုင်တွေနဲ့တရုတ်အစိုးရသုံးဖက်စလုံးကအချိန်အကြာကြီးလှည့်လည်ရှုထားတာကြောင့်အခုလိုအခြေအနေတွေပိုဆိုးလာတာလို့ရှမ်းလူအခွင့်အရေးမန်တိုင်းအဖွဲ့ပြောခွင့်ရသူဂျိန်းလျန်ဟန်က RFA ကိုပြောပါတယ်။အခုချိန်မှာတော့စစ်ကောင်စီတပ်ကကိုယ်တိုင်ကတော့ဒီရာဇဝတ်မှုတွေမှာတို့ကိုယ်တိုင်ကလွတ်ပေးနေမှာတထဲဝင်ဝင်ပါဝင်နေလို့လည်းတလောက်ထိဟိုကြီးထွားလာတာဖြစ်တယ်တော့ကျမတို့လည်းမြင်နေပါတော့ဒိုင်နာလက်နက်ကင်နေနေဒီကိစ္စတွေကိုတို့ကိုယ်တိုင်အားပေးအားမြောက်လာမှာပြုဖို့ကျမတို့အနေနဲ့ဒီခံနေရတဲ့ဝင်စင်တွေကိုကာကွယ်ပေးဖို့ပြီးတဲ့အခါမှာဒီဂျူးလွန်နဲ့ဒူတွေကိုလည်းအရေးယူပေးဖို့ကျမတို့အနေနဲ့တောင်းဆိုချင်ပါတယ်ပေါ့နော်ဒီကိစ္စမှာပါဝင်နေတာကတရုတ်အစိုးရပြောချင်တယ်ပေါ့နော်ဒီအတိကတို့အကြာကြီးလွတ်ထားပေးမှဒီကိစ္စတွေကိုထိထိရောက်တို့နိုင်ငံသားတွေကိုအနေနဲ့တာဝန်ယူတာဝန်ခံပေးဖို့တရုတ်အစိုးရကျွန်တော်တို့အနေနဲ့တောင်းဆိုချင်တယ်ပေါ့နော်ရှမ်းမြောက်ဒေသကတရုတ်ရာဇဝတ်ဂိုင်းတွေနဲ့ပတ်သက်လို့ငရဲတွင်းမှာပိတ်မိခြင်းလို့အမည်ပေးထားတဲ့အစိုးရခန်းစာတစ်စောင်ကိုရှမ်းလူအခွင့်ရေးအဖွဲ့ကစက်တင်ဘာ18ရက်နေ့ကထုတ်ပြန်လိုက်တာပါကိုကန့်ဒေသလောက်ကိုင်း UWSA ဝါတပ်ဖွဲ့ထိန်းချုပ်ရာပန်ဆန်းနဲ့မိုင်းပေါက်ဒေသကတရုတ်ရာဇဝတ်ဂိုင်းတွေမှာမြန်မာနိုင်ငံသားတွေလူကုန်ကူးခံရတာလိန်ကျွန်းအဖြစ်ရောင်းစားခံရတာငွေလိန်ကိုင်းတွေမှာရောင်းစားခံရပြီးဖိအားပေးခိုင်းစေခံနေရသူ၄ဦးရဲ့ကိုတွေ့အဖြစ်ပြက်တွေကိုအခြေခံပြီးတော့ရေးသားထားတာဖြစ်ပါတယ်။အဲ့ဒီဒေသတွေမှာ BNM စစ်တပ်ပိုင်း Vietel Company နဲ့ပူးတွဲလုပ်ကိုင်နေတဲ့မြန်မာစီးပွားရေး Corporation ပိုင်း Mytel Company ထုတ်စင်ကတ်တွေကိုအသုံးပြုပြီး online ကနေငွေလိန်နေကြတယ်လို့လည်းဖော်ပြထားပါတယ်။ BNM အစိုးရအနေနဲ့ဒီကိစ္စတွေကိုစုံစမ်းစစ်ဆေးပေးဖို့တောင်းဆိုတယ်လို့လေရှမ်းလူခွင့်ရေးမန်တိုင်းအဖွဲ့ပြောခွင့်ရသူဂျိန်းလျန်ဟန်ကပြောပါလေဒီကိစ္စတွေနဲ့ပတ်သက်လို့ရန်ကုန်မှာရှိတဲ့မြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံနဲ့ VNN တန်ယုံတွေကို RFA ကအီးမေးလ်ပို့မေးမြန်းခဲ့ပေမယ့်အကြောင်းမပြန်ပါဘူးရှမ်းမြောက်ဒေသကတရုတ်ငွေလိမ်ကိုင်းတွေနှိမ်နှင်းရေးနဲ့ပတ်သက်လို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စောမင်းထွန်းကို RFA ကဒီကနေ့ဖုန်းခေါ်ခဲ့ပေမယ့်လည်းဖုန်းမကင်ပါဘူးတရုတ်နိုင်ငံဘက်ကတော့အခုနှစ်ဩဂုတ်လဆန်းကနေအောက်တိုဘာလလယ်အထိနှစ်လကျော်အတွင်းလောက်ကိုင်းတဲ့ဝဒေသကဖမ်းဆီးပြန်ပို့တဲ့တရုတ်နိုင်ငံသား4666ဦးကိုလွှဲပြောင်းယူခဲ့ပါတယ်။တရုတ်နိုင်ငံကုန်စည်ပြပွဲသွားတဲ့ကိုကန့်ဒေသကလုပ်ငန်းရှင်17ဦးကိုလည်းတရုတ်လုံခြုံရေးဌာနကဖမ်းဆီးထားပါတယ်။ဒါပြင် UWSA ဝတပ်ဖွဲ့ခေါင်းဆောင်ပေါ့ယိုချမ်းရဲ့မိသားစုဝင်တွေဖြစ်တဲ့ဝပြည်နယ်ဆောက်လုပ်ရေးဌာနကြီးမှုပေါ့အိုက်ပန်းနဲ့မိုင်းလင်းခရိုင်မှုအိုက်ဟော်တို့ကိုဖမ်းပေးနိုင်ရင်တရုတ်ရွှေငွေ3,000ကနေ5,000အထိပေးမယ်ဆိုပြီးတော့လေတရုတ်ဆိုရကကြေညာထားပါတယ်။နောက်ထပ်ပေါ့ယိုချမ်းရဲ့တူတူဖြစ်တဲ့ဝါတပ်ဖွဲ့ဒုစီဦးစီချုပ်ပေါ့ကျွင်းဖုံးကိုလည်းတရုတ်ရဲတပ်ဖွဲ့ကဖမ်းဆီးထားတယ်လို့ဝါတပ်ဖွဲ့နဲ့နီးစပ်သူဒူးက RFA ကိုပြောပါတယ်။တရုတ်ဘက်ကဖမ်းဆီးမှုတွေဇက်တိုက်လှုပ်လာချိန်မှာပဲပေါ့အိုက်ပန်းနဲ့အိုက်ဟော်တို့2ဦးကိုရာဒူးတာဝန်တွေကနေရန်နာလိုက်ကြောင်းUWSA ဝတ်တပ်ဖွဲ့ကထုတ်ပြန်လာပါတယ်ဒီချိန်အတွင်းမှာပဲတရုတ်အစိုးရအလို့ရှိနေတဲ့ဝါခေါင်းဆောင်2ဦးကိုဖမ်းဝရမ်းထုတ်လိုက်ကြောင်းစစ်ကောင်စီလက်အောက်ခံသတင်းမီဒီယာတွေကလည်းမနေ့ကထုတ်ပြန်ကြေညာလာပါတယ်ချန်ရန်ပန်ခေါ်ပေါ့အိုက်ပန်နဲ့ရှောက်ရန်ပန်ခေါ်ဟော်ချင်ထွန်းတို့ကိုဥပဒေအရအေးအေးယူရန်ဖမ်းဝရမ်းထုတ်ဆင်ခြင်းရှမ်းပြည်နယ်ဝါကိုပါအုပ်ချုပ်ခွင့်ရတိုင်းနေမြေအတွင်းအွန်လိုင်းလေလံမှုမှာလူကိုသွေးဆောင်ဆွဲခေါ်မှုများလူပြန်ပေးမှုများချောင်းလက်တောင်းယူမှုများကျူးလွန်ခြင်းကျူးလွန်ရန်အားထုတ်ခြင်းအားပေးကူညီခြင်းများကိုကျူးလွန်နေတဲ့ချန်ရန်ပန်ခေါ်ပေါ့အိုက်ပန်နဲ့ရှောက်ရန်ပန်ခေါ်ဟော်ချင်ထွန်းတို့ကိုဥပဒေအရအေးအေးယူရန်အတွက်2023ခုနှစ်အောက်တိုဘာလ18ရက်နေ့မှာဟိုပန်ခရိုင်တရားရုံးကပေါ်ရန်ထုတ်ဆင်ထားကြောင်းသက်ဆိုင်ရာမှတင်ရရှိပါရရှင်တရုတ်အစိုးရဖန်ဆီးထားတဲ့ဆိုတဲ့ဒုစီဦးစီချုပ်ပေါ့ကျွင်းဖုံးနဲ့ပတ်သက်လို့တော့စစ်ကောင်စီဘက်ကရောဝါတပ်ဖွဲ့ဘက်ကပါတစုံတရာထုတ်မပြောသေးပါဘူး။ဝါထိတ်တန့်အရာရှိတွေဇက်တိုက်ဖမ်းဆီးခံနေရတာနဲ့ပတ်သက်လို့ UWSA ဝါတပ်ဖွဲ့ရဲ့လာရှိုးဆက်ဆံရေးယုံတာဝန်ခံဦးညီရန်းကို RFA ကအင်တာနက်အွန်လိုင်းကတဆင့်ဆက်သွယ်မေးမြန်းခဲ့ပြီးမြင့်တုံ့ပြန်ခြင်းမရှိပါဘူး။တရုတ်နိုင်ငံအခြေစိုက်မြန်မာအရေးလေးလာတုံ့တက်သူဒေါက်တာလှကျော်စောကတော့တရုတ်အစိုးရဖမ်းထားတဲ့ရှမ်းမြောက်ဒေသကထိတ်တန့်ခေါင်းဆောင်တွေ
ကိုကံကုံတယ်ရီဟာတရုတ်နိုင်ငံသားမှတ်ပုံတင်ကင်ဆောင်ထားသူတွေဖြစ်ပြီးတရုတ်အစိုးရအလို့ရှိနေတဲ့သူတွေဖြစ်နိုင်တယ်လို့ RFA ကိုပြောပါတယ်။ကိုကံကလူတွေရောအဲဝါကလူတွေရောအားလုံးကတရုတ်မှတ်ပုံတင်နေကင်ထားတဲ့လူတွေလို့ပြောတယ်။အဲ့တော့ဆက်လို့ဆရာရှိတယ်လို့လုပ်မယ်ထင်တယ်။ဘာဖြစ်လို့လဲဆိုတခြားနိုင်ငံတွေနဲ့လည်းစင်ကာပူတို့အင်ဒိုနီးရှားတို့အဲ့ဒီမှာလည်းဖမ်းတယ်လို့ကြားတယ်။အဲ့ဒီကပို့လာတဲ့လူတွေလည်းရှိတယ်။သူတို့ဓာရီလုံးလိုက်ကြာပြီဗျအခုဗမာပြည်ကိုခုမှလုံတာကြာပြီတခြားနိုင်ငံတွေမှာလုံတာဖိလစ်ပိုင်တို့ဘာတို့မှလုံတာလည်းကြာပြီလက်တလောဇက်တိုက်ဖြစ်လာတဲ့အခြေအနေတွေကြောင့်ဝဒေတာမိုင်းပေါင်တဲ့ဝင်းကောင်မျိုးကကုမ္ပဏီဟန်ပြငွေလိမ်ဂိုင်းတွေပိတ်သိမ်းနေပြီးမြန်မာအလုပ်သမားတွေကိုလည်းပြန်လွှတ်နေတယ်လို့ဝဒေတာမှာရွှေ့ပြောင်းအလုပ်သမားတွေကိုကူညီပေးနေသူတူက RFA ကိုပြောပါတယ်ဒီမျိုးမှာတော့တော်တော်များများတော့အကုန်လုံးပြန်ကုန်ရပါပြီเนาะဒီကုမ္ပဏီတွေပိတ်တာလည်းများတယ်ဖမ်းတယ်လို့လည်းသတင်းကြားတယ်ဒါပေမဲ့ကျွန်တော်ဒီခုရှိတဲ့ငားရော့တဲမှာတော့ဖမ်းတာတော့မတွေ့သေးဘူးဗျကုမ္ပဏီကတော့များပိတ်ကုန်လို့မြန်မာနိုင်ငံသားတွေပြန်ကုန်ကြတာများတယ်အခုနောက်ပိုင်းတော့ဒီဘက်ဒေသလေးဆိုအရင်ဆုံးအစာပိုင်းကလေတရုတ်တွေဖမ်းဆီးတာလေအရင်ဆုံးလာတာလေเนาะအဲတော်တော်များများတော့ဒီဘက်မှာအရင်စီစစ်မှုတွေလိုက်လာတယ်နာမည်ဆိုးနဲ့ကြော်လာတဲ့ဆမ်းမြောက်ဒေသကိုးကန်နဲ့ဝဒေသကတရုတ်ငွေလိမ်ဂိုင်းတွေနဲ့ပတ်သက်ပြီးတရုတ်အစိုးရနဲ့ဆမ်းမြောက်ဒေသအာဏာပိုင်တွေနောက်ထပ်ဘယ်လိုအရေးယူကြိုင်တွင်မလဲဆိုတာကိုအားလုံးကစိတ်ဝင်တစားစောင့်ကြည့်နေကြပါတယ်။စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကတော့မြန်မာနယ်စပ်ကိုအခြေပြုပြီးအိန္ဒိယနိုင်ငံတွေရဲ့အကျိုးစီးပွားတွေကိုထိခိုက်စေမဲ့ကိစ္စတွေကိုလက်မခံကြောင်းအောက်တိုဘာလ15ရက်နေ့က NCA ရှစ်နှစ်ပြည့်အခမ်းအနားတက်ရောက်လာတဲ့တရုတ်အစိုးရထိပ်တန်းရရှိတိတ်ရှိကျွင်းကိုပြောဆိုခဲ့ကြောင်းစစ်ကောင်စီသတင်းစာတွေမှာဖော်ပြထားပါတယ်။ကျွန်မအေးအေးမမနော်ဝေးနိုင်ငံအော့စလိုမြို့ကနေသတင်းပေးပို့ခဲ့တာပါ။